လောကအမြင်နားထောင်ကြည့်အောင်နော်လောကအမြင် world view ကိုရှင်တရားပဝင်းကျင်နဲ့လောကကြီးပေါ်ထားတဲ့ကျွန်တော်တို့ရဲ့သဘောထားအမြင်ခံယူချက်တမိုးထားမှုဒိဗယ်ဖွင့်ဆိုမှုစတာတွေအကုန်လုံးကိုစုပေါင်းပြီးလောကအမြင် world view လို့ခေါ်ပါတယ်ဘယ်ကနေဘလို့ရသလဲလို့မေးရင်နေဘဝအတွေ့အကြုံမိဘအုပ်ထိန်မှုမွေးဖွားရာအရက်ဒေသလူမျိုးတလေဘာသာရေးအစုံမှဖတ်မှတ်တဲ့စာအုပ်စာပေထိတွေ့တဲ့မီဒီယာဒါတွေကနေတဆိုင်ဆိုင်နဲ့ကိုယ့်ရဲ့ world view လို့ခေါ်တဲ့လောကအမြင်ကိုပုံဖော်ပေးလိုက်တာလို့နားလည်ထားနိုင်တယ်။ပဝင်းကျင်ကိုကြည့်ကြည့်ပါ။လူတစ်ယောက်နဲ့တစ်ယောက်ရဲ့လောကအမြင်တွေမတူကြပါဘူး။အိမ်တောင်ဘက်ချစ်သူရေးသားချင်းလည်းမတူဘူးလို့တဖေးတမအီတဲကမွေးလာတဲ့ညီကိုမောင်နှမချင်းတောင်မှမတူတာတွေအများကြီးပါပဲ။ဗုဒ္ဓဘာသာဝင်တွေကလောကကိုဆင်းရဲဒုက္ခဆိုတဲ့ဘက်ကနေမြင်တယ်။အိုမဲနာမဲတေမဲအနိစ္စဒုက္ခအနတ္တစသဖြင့်ပေါ့။ဖန်ဆင်းရှင်ကိုယုံကြည်တဲ့သူတွေရဲ့လောကအမြင်ကြတော့တစ်မျိုးဖြစ်သွားမယ်။ဘယ်ဘာသာကမှမယုံတဲ့သူတွေရဲ့လောကအမြင်ကတော့နောက်တစ်မျိုးဖြစ်နေပြန်မယ်။နောက်ပြီးတော့ပတ်စံကိုတမုထားရမယ်။ငွေရှိမှတင့်တယ်တာဆိုတဲ့သူကပတ်စံကိုကုန်းယုံရှာကြတယ်။ဘသူပါဖြစ်ဖြစ်ဂယုမဆိုင်ဘူး။ငယ်ဘဝမှာဆင်းရဲခဲ့တော့အနေခံခဲ့ရလို့ဖြစ်ရင်ဖြစ်မယ်။ပတ်စံမတ်တဲ့မိသားစုကနေပေါက်ွားလာတာဖြစ်ရင်ဖြစ်မယ်။မိဘနဲ့ပတ်သက်ရင်လည်းလောကအမြင်တွေရှိကြတယ်။ကောင်းမွန်တဲ့မိဘနဲ့ဆုံခဲ့တွေ့ခဲ့ရင်မိဘကျေးဇူးတွေကိုယ့်ပေါ်ရှိတယ်၊ဖခင်နဲ့တကိုင်းနဲ့တောင်ထားတဲ့နေစသဖြင့်မြင်မယ်။ဒါပေမဲ့မကောင်းတဲ့မိဘနဲ့တွေ့ခဲ့ရင်တော့ခုနကလိုအမြင်တွေကိုအလတ်ချစ်ဖြစ်နေလိမ့်မယ်။လူတွေကိုခွန့်လွတ်တာနားလည်မှုထားတာယုံကြည်မှုရှိတာစရာတွေမှာလေငယ်ဘဝအတွေ့အကြုံတွေကတိတ်ကိုစကားပြောတယ်။မိနဲ့ဖနဲ့ကောင်းကောင်းမွန်မွန်ကြီးပြင်းခွင့်ရခဲ့တဲ့ကလေးနဲ့ပညာတော်တေချာမတင်ရပဲလမ်းပေါ်မှာစပယ်ပန်းရောင်းနေခဲ့ရတဲ့ကလေးရဲ့လောကအမြင်ချင်းကတော့ဘလို့မှတွေ့နိုင်မှာမဟုတ်ဘူး။ဒါကြောင့် Facebook ပေါ်မှာဘလို့ပဲကြည့်ကြည့်တယောက်နဲ့တယောက်ရေးတဲ့စာတွေကမတူကြသလိုထောက်ခံတဲ့လူချင်းလည်းမတူကြဘူး။ဒီစာတွေရဲ့နောက်ကွယ်မှာမတူညီတဲ့လောကအမြင်တွေရှိပြီးအဲ့ဒီလောကအမြင်တွေကိုဖြစ်လာစေတဲ့မတူကွဲပြားတဲ့ဘဝအတွေ့အကြုံတွေလည်းရှိနေကြတာကိုသတိထားမိလိမ့်မယ်။ဘသူမှန်တယ်ဘသူမှားတယ်ရဲ့လို့မရှိပါဘူး။ကိုယ့်အမြင်နဲ့ကိုယ်ရှင်သန်ရင်ဆိုင်နေကြတာပဲဖြစ်ပါတယ်။အဲ့ဒီလိုနားလည်ထားတဲ့အခါငါအမြင်ကသာအမှန်ရဲ့ဆိုပြီးတစ်ဖက်လူကိုဝေဝံမိတိုက်ခိုက်မိတာတွေလည်းနှဲသွားပါတယ်။လောကအမြင်ဟာကျွန်တော်ရဲ့ဘဝအပေါ်တက်ရောက်မှုရှိပါတယ်။ဥပမာအသက်ရှင်တော့စားရတာဒါတွေစားသွားလုံဖူးသွားမှတတ်မှုရှိတာလို့မြင်တဲ့သူကအဝလွန်ဖို့များမယ်။ကျမ်းမအောင်စားတော့မယ်ဆိုတဲ့သူကတော့ကျမ်းမချင်းကျမ်းမမယ်။သူ့လိုတော့ကောင်းကောင်းစားရမှာမဟုတ်ဘူး။ဒါရုပ်ပိုင်းဆိုင်ရာကျမ်းမရေးပေါ်လောကရဲ့လောကအမြင်ရဲ့တက်ရောက်ပုံဥပမာတစ်ခုပါ။စိတ်ကျမ်းမာရေပေါ်မှာလည်းအထူးတူပဲစိတ်ကပူရောမှတိမ်မွေ့တယ်ကြဲပြန့်တယ်လို့ပြောလို့ရတယ်ကျွန်တော်ဆောင်းပါးတစ်ပုဒ်မှာဖတ်ဘူးသလိုကားတစ်စီးဟာ C Y L Y အကုန်ကောင်းနေချိန်မှာဘာမှမဖြစ်ဘူးတနည်းအားဖြင့်မှာပြဿနာပေါ်ပြီးဆိုတာနဲ့အတန်တွေမီလာတော့တာပဲကိုယ့်ရဲ့လောကအမြင်ကလည်းအဲ့ဒီအတိုင်းပဲပုံမှန်အတိုင်းဆိုဒီတိုင်းသွားလာလှူရှားနေတာကို့မှာဘလို့လောကအမြင်မျိုးရှိနေမှန်းတော့သတိမထားမိဘူး။အကြောင်းတစ်ခုခုကြောင့်ကင်လုတ်ခံရမှာပဲ။ကို့အတွင်းထဲမှာပဋိပက္ခစဖြစ်တော့တာပဲ။ထင်ရှားတဲ့ဥပမာပြပါဆိုရင်လက်ရှိနိုင်ငံရေးအခြေအနေပဲ။မကောင်းတဲ့သူတွေကဘာမှမဖြစ်ပဲ။ကောင်းတဲ့သူတွေကြီးဒုက္ခရောက်နေရတာမြင်ရတဲ့အခါဝတ်ဆိုတာတကယ်ရောရှိရဲ့လားလို့အတွေးတွေဝင်လာကြတယ်။ပြောရရင်ကို့ရဲ့လောကအမြင်ကိုကြီးကြီးမားမားကင်လုတ်ပစ်လိုက်တာပဲ။နေရထိုင်ရအဆင်မပြေတော့ဘာအောင်စုပ်ကင်ထားပြီးရှေ့ဆက်လို့ရမှန်းမသိတော့ဒီလိုနဲ့ဝတ်ဆိုတာသူ့အတိုင်းမလဲဘူးကိုကလက်ပေးမှရတာဆိုပြီးအမြင်တွေပြောင်းဒီဆင်းရဲဒုက္ခတွေကနေလွတ်မြောက်ဖို့အားထုတ်လာကြတော့တာပါပဲတနည်းအားဖြင့်လ
လောကအမြင်တွေပြောင်းကုန်ကြတာလို့ဆိုနိုင်ပါတယ်။ဒါကြောင့်လောကအမြင်ဆိုတာကိုယ်ဘဝတစ်လျှောက်မှာတရက်သေးတွတ်ထားလို့ရတဲ့အရာမဟုတ်ဘူး။ပြောင်းလဲရွေ့လျားနေတဲ့သဘောရှိပါတယ်။ကိုယ်ဆန္ဒအလျောက်ပြောင်းသွားတာလား။ကိုယ်ဆန္ဒမပါပဲလောကရဲ့အထုထောင်းအရိုက်အခက်နဲ့ဘဝအတွေ့အကြုံတွေကြောင့်လားဆိုတာပဲကွဲပြားကြပါလိမ့်မယ်။ကျွန်တော်ရဲ့အတွေ့အကြုံတချို့ကိုမျှဝေရရင်တော့နံပါတ်၁ကိုယ်ဝင်ဖြစ်ချခြင်းနဲ့ပတ်သက်တဲ့လောကအမြင်တွေပြောင်းခဲ့ဘူးလေ။ဟုတ်ရင်ကတော့ဒါလူသက်သက်တာပဲလို့ခံယူခဲ့တာ။နောက်ပိုင်းအလုပ်တွေလုပ်ရင်အမျိုးသမီးတွေရဲ့ခက်ခဲဒုက္ခတွေအကြောင်းကိုနှစ်ဖူးတွေဒူးတွေတွေ့လာတဲ့အခါမှာအမြင်တချို့ပြောင်းသွားတယ်။ကိုယ်တိုင်လုံပေးမလားဆိုရင်တော့ဘာသာရေးယုံကြည်ချက်အရလုံမပေးနိုင်ပေမဲ့မူရတော့တရားဝင်ခွင့်ပြုသင့်တယ်ဆိုတဲ့ဘက်ကိုပြောင်းလာခဲ့တယ်။နောက်တဲ့နံပါတ်2ကတော့ဖွာရားနဲ့ပတ်သက်ရင်လေအလောက်ကရတဲ့ဘဝအတွေ့အကြုံနဲ့စာပေကပြောင်းလဲစေခဲ့တာလို့ဆိုနိုင်တယ်။ကျွန်တော်တို့လည်းတမယိုးကြမိသားစုကနေပေါက်ွားလာတာပါပဲ။အဖေကစီးပွားရှာတယ်။အမေကမိခိုး။အဖေကပဲဥဆောင်။အဖေကပဲအိမ်တော်ဦးစီး။အဖေရှိရင်ခွန်အားရှိတယ်။ဒီလိုဒလိရီနဲ့ကြီးပြင်းလာတာဖိုဝါရာဆိုတာဘာမှမသိခဲ့သလိုကျွန်တော်တို့အပေါ်ဘလို့တက်ရောက်နေတယ်ဆိုတာလဲနားလည်ခဲ့တာမဟုတ်ဘူးနောက်ပိုင်းကျမှအလုံးအတွေ့အကြုံနဲ့စာအုပ်တွေကအမြင်ဖွင့်ပေးလိုက်တာဖြစ်ပါတယ်ဒါကြောင့်ပညာမတက်ဘဝအတွေ့အကြုံနဲ့တဲ့မင်းကလေးဟာရှင်းအစဉ်လာတင်တင်ကျက်ရတားကိုသခင်လင်းကိုဖျားဆိုတဲ့လောကအမြင်နဲ့ထမင်းစားရင်သူကအယုံရင်လောက်ပဲကြိုက်ရတာကိုကျေနပ်နေပေမဲ့ပညာရီတက်နိုင်ငံသားတွေမှာစာသင်အလုံးလုံးအမြင်ကျဲသွားတဲ့မင်းကလေးကတော့အဲ့ဒါကိုအနစ်နာခံတယ်ထင်တော့မှမဟုတ်ဘူး။ဖော်ဝါရဆိုတော့သူကောင်းကောင်းနားလေသွားပြီးဖြစ်လို့ပါပဲ။နောက်ဆုံးတစ်ချက်ကတော့ဒီကာလမှာလည်းဘာသာရေးနဲ့ပတ်သက်တဲ့အမြင်တွေပြောင်းလာပြန်ပါတယ်။နောက်ဘဝအတွက်သိပ်မစင်းစားတော့အယူဝါဒလွန်မှုတွေတိတ်မရှိတော့ငါတို့ဘာသာမှာအမှန်ဆိုတဲ့အစွဲတွေနဲလာတယ်။လူသားချင်းကိုညီဆောင်လျှောက်မေတ္တာထားဖို့ကပိုအရေးကြီးမှန်းနားလည်လာတယ်။ဒီတော့လောကအမြင်ကတရားသေးမဟုတ်ဘူးလို့ပြောရတာပါ။ပြင်ရလွယ်တဲ့သူမလွယ်တဲ့သူတော့ရှိနိုင်ပါတယ်။ဘဝတစ်လျှောက်လုံးဒီလောကအမြင်နဲ့ပဲရှင်သန်လာတယ်ဆိုတဲ့သူကလည်းအတော်ရှားလိမ့်မယ်ထင်တယ်။အသက်20နဲ့အသက်40ယောဂကြီးကြီးမားမားမဖြစ်ခင်နဲ့ယောဂကြီးကြီးမားမားဖြစ်ပြီးအခုလိုနိုင်ငံရေးအခြေအနေမျိုးနဲ့မကြုံရခင်နဲ့ကြုံရပြီးဘလူနီးနဲ့မှလောကအမြင်တွေတူကြတော့မှာမဟုတ်ပါဘူးတကယ်တော့ကျွန်တော်တို့အားလုံးဟာနွားချေရခွက်ထရဖားတငယ်လေးတွေပါပဲကိုရခဲ့တဲ့ဘဝအခြေအနေပေါ်မူတည်ပြီးကို့အမြင်နဲ့ကိုရှင်သန်နေကြသူတွေဖြစ်ပါတယ်ကျွန်တော်တို့မသိနိုင်တဲ့ဘဝတွေကို့နဲ့မတူတဲ့လောကအမြင်တွေအများကြီးရှိနေနိုင်ပါသေးတယ်ဒါကိုလက်သင့်ခံပေးဖို့လိုတယ်ပြီးရင်တော့ဘဝအတွေ့အကြုံများများရှာများလိလာတင်ယူမိမိကိုမိမိပြန်ဆန်းစစ်မှုတွေများလို့ဒါဆိုကိုယ့်ရဲ့နွားချေရကွက်ကလေးပူကျဲလာမယ်လောကအမြင်တွေပြောင်းလာမယ်ဘယ်ဟာမှန်နေမှားတယ်မရှိဘူးဆိုပေမဲ့တချို့တော့လောကအမြင်တွေကတော့ကိုယ့်ကိုရောအများကိုရောဒုက္ခပေးတတ်ပါတယ်ဥပမာကို့အပေါ်အနိုင်ကျင့်အကြမ်းဖက်နေတာကိုရုံထွက်ဖို့အဆုံးသတ်ဖို့မကြိုးစားပဲဒါငါတိတ်ဘွားကဝေချွေးပါလာလို့ဖြစ်တာဆိုပြီးခါးစည်းခံနေတာမျိုးပေါ့ဒါကြောင့်ပဲလူတယောက်မှအသိဉာဏ်ရှိဖို့လိုအပ်တယ်လို့တိုင်းပြည်တိုင်းဒုဖွဲ့စည်းတစ်ခုအတွက်လဲပညာရေးဟာအင်မတန်အရေးကြီးတာဖြစ်ပါတယ်ဒေါက်တာဖြူတီဟာ30/5/2024အဆုံးထိနားဆင်အားပေးကြတဲ့ပရိသတ်ဒုတိယပြင်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ရှင်ကျမတို့ဒီဆောင်းပါးလေးနဲ့အတူအမြင်တစ်ခုခုရသွားလိမ့်မယ်လို့ကြုံကြည်ပါရယ်ပြည်သူများအလုံးကျမချမ်းသာကြပါစေနော်ဆရာနာရှင်ဘေးကနေအမြန်ဆုံးကင်းပေးပါစေအရေးတော်ပုံအောင်ရမည်